မိတ်ဆွေတို့ဘဝမှာစစ်မှန်တဲ့ပျော်ရွှင်ချမ်းမြေ့မှုဆိုတာတကယ်တမ်းဘာကိုခေါ်ရလဲလို့တစ်ခါတလေစဉ်းစားကြည့်ဘူးပါသလားတည်ခြင်းတရားကိုမကြောက်မရွံ့ပဲရဲရဲဝံ့ဝံ့ဘလို့ရင်ဆိုင်ဖြတ်တန်းရမလဲဆိုတာကိုရောတွေးကြည့်ဘူးပါသလားဒီနေ့မှာတော့မိတ်ဆွေတို့ရဲ့ယင်တဲ့ကဒီမေးခွန်းတွေအတွက်အပြေမှန်ကိုပေးစွမ်းနိုင်မဲ့အလွန်တန်ဖိုးရှိတဲ့ဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဇာတ်လမ်းလေးတွေကိုစိတ်မနစ်မျောသွားခင်မှာကျွန်တော်တို့ရဲ့ channel လေးကိုအခုပဲ subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်တခါတုန်းကမြတ်စွာဘုရားရှင်ထံကိုလူငယ်တယောက်ရောက်လာပြီးရိုးသေးစွာရှ िख ိုးလျှောက်ထားပါတယ်အရှင်ဖေတပည့်တော်ရဲ့မိခွန်းတစ်ခုကိုဖြေကြားပေးတော်မူပါဗျာမြတ်စွာဘုရားကပြောတော်မူပြီးမေးချင်တာရှိရင်မေးနိုင်ပါတယ်လို့ခွင့်ပြုလိုက်ပါတယ်အဲ့ဒီခါလူငယ်လေးကအရှင်ဖေတပည့်တော်ကအသက်ရည်အားဖြင့်ငယ်ရွယ်သေးပေမဲ့စိတ်ထဲမှာအမြဲတမ်းပူပန်တော့ကရောက်ပြီးဆင်းရဲဒုက္ခရောက်နေရပါတယ်အခုလိုငငယ်ရွယ်ရွယ်နဲ့တောင်ဒုက္ခတွေဒီလောက်များနေရင်ရှေ့ဆက်ဖြတ်တန်းရမယ်ဘဝခရီးတစ်ချော်လုံးမှာရောဒီထက်ပိုပြီးဒုက္ခတွေများလာတော့မှာလားဒီဆင်းရဲဒုက္ခတွေကနေလွတ်မြောက်နိုင်မဲ့လမ်းစာများမရှိတော့ဘူးလားဖေဟာလို့မေးလျှောက်ပါတယ်မြတ်စွာဘုရားရှင်ကမင်းရဲ့ဒုက္ခတွေကဘယ်မှာလဲငါဖေဟာတော့မမြင်ပါလားလို့ပြန်လဲမိန့်ခွန်းထုတ်ပါတယ်လူငယ်ကအရှင်ဖေဟာဒုက္ခဆိုတာတပည့်တော်ရဲ့စိတ်ထဲရင်ထဲမှာရှိနေတာပါဖေဟာအပြင်ကနေဘယ်လိုလုပ်မြင်နိုင်ပါမလဲလို့ပြန်လျှောက်တယ်မြတ်စွာဘုရားကဒါဆိုမင်းကိုယ်တိုင်ရောမင်းရဲ့ဒုက္ခတွေကိုတေချာမြင်ရဲ့လားလို့မေးတော့လူငယ်ကမှန်လားပါတပည့်တော်ရဲ့ဒုက္ခတွေကိုတပည့်တော်တေချာမြင်တွေ့ခံစားနေရပါတယ်ဖေဟာလို့လျှောက်ပါတယ်ဒါဆိုရင်အဲ့ဒီဒုက္ခတွေရဲ့အကြောင်းရင်းဇက်မြစ်ကဘာလဲလို့မြတ်စွာဘုရားကမေးခွန်းထုတ်လိုက်ပါတယ်ဒီလိုမြတ်စွာဘုရားနဲ့လူငယ်လေးအမေးအဖြေလုပ်နေချိန်မှာပဲယဟန်တော်တစ်ပါးအပြေးအလွှားရောက်လာပြီးမြတ်စွာဘုရားရှင်ကိုကတ်ကရှောက်ထားစရာရှိတာကိုတိုးတိုးတိတ်တိတ်ရှောက်ထားလိုက်ပါတယ်အဲ့ဒီနောက်မြတ်စွာဘုရားရှင်ကလူငယ်လေးဘက်ကိုလှည့်ပြီးလာခဲ့ပါဒီနေ့မင်းကိုဘဝရဲ့တစ္ဆာတရားကိုမြင်တွေ့နိုင်မဲ့နေရာတစ်ခုကိုခေါ်သွားမယ်ဒါပေမဲ့အဲ့ဒီနေရာရောက်နေမင်းဘာမှမပြောဘဲတိတ်တိတ်ဆိတ်ဆိတ်နေပြီးအားလုံးကိုတေချာနားထောင်ရမယ်ဒါဆိုရင်မင်းရဲ့မိခွန်းလေးအားလုံးအတွက်အဖြေကိုမင်းကိုယ်တိုင်တွေးချသွားလိမ့်မယ်လို့မိန့်တော်မူပြီးရှေ့ကနေကြွသွားပါတယ်လူငယ်လေးလေးနောက်ကနေတိတ်တဆိတ်လိုက်ပါသွားခဲ့တယ်ခက်လန့်လန့်အရောက်ကိုရောက်တဲ့အခါမြတ်စွာဘုရားရှင်ဟာအိမ်ထဲကိုဝင်ရောက်သွားပါတယ်အဲ့ဒီအိမ်ထဲမှာလူတွေအများကြီးစုဝေးနေကြပြီးအလေကကုတင်ပေါ်မှာတော့တေလူမျောပါထီနေတဲ့အသက်အရွယ်အိုမင်းနေပြီဖြစ်တဲ့အဖိုးတူလှဲလျောင်းနေတယ်မြတ်စွာဘုရားရှင်ကြွလာတာကိုမြင်တော့လူတွေကလမ်းဖယ်ပေးကြပြီးမြတ်စွာဘုရားကအဖိုးအိုရဲ့ကုတင်နားမှာဝင်ထိုင်လိုက်ပါတယ်လူငယ်လေးလည်းနားမှာဝင်ထိုင်လိုက်တယ်အဲ့ဒီခါကုတင်ပေါ်မှာလဲနေတဲ့အဖိုးအိုကစကားပြောစပါတယ်အရှင်ဖေဟာတပည့်တော်ရဲ့ဘဝမှာအသက်ရှူဖို့အချိန်ဘလောက်ကြံတော့လဲဆိုတာတပည့်တော်မသိတော့ပါဘူးတေမင်းစီကအခေါ်ကိုဘယ်အချိန်ခံရမလဲဆိုတာလည်းမသိနိုင်တော့ပါဘူးဖေဟာဒါပေမဲ့တပည့်တော်မသေးခင်မှာရင်ထဲကမေးခွန်းတချို့အတွက်အဖြေကိုသိကျင်နေပြီးအဲ့ဒီအဖြေတွေကိုအရှင်ဖေဟာသာလျှင်ပေးစွမ်းနိုင်မယ်လို့ယုံကြည်တဲ့အတွက်အခုလိုပင်ထက်ရခြင်းဖြစ်ပါတယ်ဖေဟာလို့ရှောက်ထားပါတယ်အဖိုးကဆက်လက်လျှောက်ထားပါတယ်အရှင်ဖေဟာတပည့်တော်ရဲ့နောက်ဆုံးအချိန်တွေမှာကလေးဘဝတုန်းကအချိန်တွေကိုအယံတရိယာနေမိတယ်အဲ့ဒီအချိန်တွေကဘလောက်တောင်ကောင်းလိုက်တယ်လေတခုခုကိုရခြင်းနဲ့လောဘလည်းမရှိဆုံးရှုံးသွားမှာကိုပူပန်ရတဲ့တောကလည်းမရှိဘူးကလေးဘဝကိုပြန်တွေးမိတိုင်းတပည့်ကိုမျက်ရည်ကြာမိတယ်အဲ့ဒီတုန်းကစိတ်တွေကအယံကိုလွတ်လပ်ပေါက်ပါနေတာပဲကစားစရာရှိရင်တနေ့လုံးအဲ့ဒီကစားစရာလေးနဲ့ပဲအချိန်ကုန်ပျော်ရွှင်နေတတ်တယ်ဒါပေမဲ့အချိန်တွေကြာလာပြီးအရွယ်ရောက်လာတဲ့အခါပတ်ဝန်းကျင်ကလူတွေကတပည့်တော်ကိုဘဝရဲ့ပြိုင်ပွဲတွေထဲမှာဝင်ပြေးဖို့ထွန်းအားပေးလာကြတယ်ဖခင်ဖြစ်သူကလည်းမင်းကဘာလို့မင်းအကျေလို့စားမတော်ရတာလဲတမ ्या နဲ့ကနောက်မှာပဲကြံနေခဲ့တာလေလို့ခဏခဏအပြစ်တင်တယ်ဒီစကားတွေကြောင့်တပည့်တော်ရဲ့စိတ်တွေအမြဲတမ်းကနာမငင်ဖြစ်လာခဲ့တယ်တပည့်တော်ကကစားတာမှလည်းမတော်စားတင်လာမှလည်းမတော်တော့လူတွေကဝိုင်းပြီးကဲ့ရဲ့လောင်ကြောင်ကြတယ်အားလုံးကတပည့်တော်ကိုတခြားလူတွေလိုဖြစ်အောင်ပဲပုံထွိုင်းကျင်နေကြတယ်အဲ့ဒီကဲ့ရဲ့တဲ့တွေကိုသိမခံနိုင်တဲ့အစုံတပည့်တော်ဘဝမှာအောင်မြင်အောင်ကြိုးစားမယ်လို့ဆုံးဖြတ်ချက်ချလိုက်တယ်အကြည်ဖြစ်သူလို့အောင်မြင်တဲ့လူတယောက်ဖြစ်ရမယ်လို့ကိုဂရိပေးပြီးနေရောညရောကြိုးစားခဲ့တယ်အစပိုင်းမှာအခက်အခဲတွေစိတ်ဖြတ်စရာတွေအများကြီးကြုံခဲ့ပြီးမယ်အရှုံးမပေးဘဲကြိုးစားခဲ့လို့နောက်ဆုံးမှာကိုယ်ပိုင်စီးပွားရေးလုပ်ငန်းတစ်ခုကိုအောင်မြင်အောင်တည်ထောင်နိုင်ခဲ့တယ်အဲ့ဒီအချိန်ကအောင်မြင်မှုအရာတာကိုခံစားလိုက်ပြီးအယမ်းပျော်ခဲ့တယ်အရင်ကကဲ့ရဲ့ခဲ့တဲ့လူတွေတောင်တပည့်တော်ရဲ့အနားမှာဝိုင်းဝိုင်းလည်နေပြီလေနောက်တော့ချမ်းသာတဲ့မိသားစုကသမီးမိုင်းကလေးနဲ့အိမ်တောင်ကျသွားတယ်ဘဝကြီးကနတ်ပြည်ရောက်သွားသလိုပဲထင်မှတ်ခဲ့ရတယ်သားလေးနှစ်ယောက်လည်းထွန်းကားခဲ့တယ်သားလေးတွေကအယမ်းချစ်စရာကောင်းပြီးလိမ်မာကြတယ်အဲ့ဒီခါသားတွေအတွက်ပို့လုပ်ပေးခြင်းစိတ်တွေဝင်လာပြီးငွေတွေပိုရှာထိထဲတယ်
ကြာခင်ပါပဲတပည့်တော်ဟာတမျိုးလုံးမှာအချမ်းသာဆုံးကုန်တယ်ကြီးဖြစ်လာခဲ့တယ်အရာအလုံးအစင်ပြေနေပြီမြစ်ကံကြမ္မာရဲ့အလေထွန်းကုန်ဘသူတားရှိနိုင်ပါလဲဖေဟာဒီနေ့မှာတော့ဇနီးတွေကရုတ်တရက်ကွယ်လွန်သွားခဲ့တယ်ဒီတန်ချက်ကတပည့်တော်ကိုအကြီးကျယ် right ခတ်သွားပြီးအိမ်ထဲကနေအပြင်းကိုမထွက်နိုင်အောင်ဖြစ်ခဲ့ရတယ်တားတွေကဖေမေမရှိတော့ပေမဲ့ဖေအနားမှာတားလို့2ယောက်ရှိပါတယ်ဖေကိုတားလို့တလုံးကျူးစုစောင့်ရှောက်သွားမှာမို့လို့ဘာမှပူပန်နေမနေပါနဲ့လို့အားပေးကြတယ်တဖြည်းဖြည်းနဲ့တပည့်တော်လည်းချစ်ရတဲ့ဇနီးတွေမပါပဲရှေ့ဆက်ရက်လင်ကိုစိတ်ကိုဒုံချလိုက်တော့တယ်သူတို့ပြောရင်လိုက်ပြောပြီးသူတို့စိတ်ဆင်းရဲရင်လိုက်ဆင်းရဲတယ်အဲ့လိုနဲ့အချိန်လေးကြာလာတော့တပည့်တော်စဉ်းစားမိတယ်တကယ်တော့ဘဝဆိုတာဘာလဲဘဝရဲ့နှက်တန်းနဲ့အတိတ်တွေကဘာလဲနာဆိုတာတကယ်တမ်းဘသူလဲဒီလောကကြီးတွေကိုငါဘာလာလုံနေတာလဲဆိုတဲ့မေးခွန်းတွေခေါင်းထဲဝင်လာလေမြတ်စွာဘုရားရှင်ဟာဘဝရဲ့နှက်တန်းနဲ့အတိတ်တွေကိုနားလည်စေမဲ့တရားကျင့်စဉ်တွေကိုဟောကြားနေတယ်ဆိုတာကိုကြားသိပေမဲ့တပည့်တော်ကငါဘဝရဲ့အခက်အခဲပြဿနာတွေအရင်ရှင်းလိုက်အောင်မယ်လို့အမြင်နဲ့အချိန်ဆွဲနေခဲ့တယ်ဒီလိုတွေးရင်းနဲ့ပဲတခါမှတရားမကျင့်ဖြစ်ခဲ့ဘူးဒီလိုနဲ့အချိန်တွေကုန်လွန်သွားလိုက်တာအခုတော့အသက်အရွယ်လဲအိုးမင်းဒီယောဂဗျာတွေထူပြောလာပြီတပည့်တော်ရဲ့ဘဝမှာပြည့်စုံမှုတွေအများကြီးရှိခဲ့တယ်သားတွေကလည်းလိမ်မာတယ်အောင်မြင်မှုတွေလည်းရခဲ့တယ်ဒါပေမဲ့အခုလိုဘဝရဲ့နောက်ဆုံးအချိန်မှာလှည့်ကြည့်လိုက်တော့တပည့်တော်ရဲ့ကလေးဘဝအချိန်လေးတွေဒါအပျော်ရွှင်ဆုံးဆိုတာကိုနားလည်လိုက်ရတယ်အရှင်ဖျားတပည့်တော်ကတေမင်းရဲ့အခေါ်ကိုစောင့်နေရတဲ့သူပါဒါပေမဲ့တပည့်တော်တေဆုံးတဲ့အခါစိတ်အေးချမ်းသာစွာနဲ့တေဆုံးနိုင်ဖို့ရင်ထဲကတန်တရားတွေအကုန်ငြိမ်းချမ်းသွားဖို့ဘဝရဲ့အတိတ်ပဲအစစ်အယံကိုနားလည်ပြီးမှမျက်စိမိတ်နိုင်ဖို့အတွက်တရားလန်းစဉ်လေးများရှိရဟောကြားပြသပေးတော်မူပါဖျားလို့အသေးသက်လက်ထောင်းလျှောက်ထားရှာပါတယ်ဒီကမြတ်စွာဘုရားရှင်ကအေးချမ်းလာတဲ့မေတ္တာအဖြစ်အနေမိန့်တော်မူပါတယ်တခါကြီးလူတိုင်းကကလေးဘဝကိုဘာလို့လွန်းဆွတ်ကြလဲသိလားကလေးတွေမှာတောကပူပန်မှုဆိုတာမရှိဘူးလွတ်လပ်တယ်ရင်ထဲမှာဘာလောဘလည်းမရှိဘူးဘာလို့လုံနေတဲ့အလုပ်အပေါ်မှာလည်းအပြည့်အဝစိတ်ဝင်စားနေတတ်ကြတယ်ဒါပေမဲ့အသက်အရွယ်ကြီးလာတာနဲ့အမျှလိုချင်တတ်မှတ်ခြင်းစံတတွေကတနေ့တခြားကြီးထွားလာတယ်အဲ့ဒီခါအနာဂတ်အတွက်ပဲအမြဲပြင်ဆင်နေပြီးအတိတ်ကိုပဲပြန်တွေးပူပန်နေကြတော့လက်ရှိပြစ္ဆုတ်ပံမှာအသက်ရှင်နေဟိုမိလျော်သွားကြတယ်ကလေးငယ်တွေလောက်အတွက်ကတော့အတိတ်လည်းမရှိဘူးအနာဂတ်လည်းမရှိဘူးသူ့မှာပြစ္ဆုတ်ပံဆိုတဲ့အချိန်လေးပဲရှိလို့ပြစ္ဆုတ်ပံမှာပဲအပြည့်အဝပျော်ရွှင်နေတတ်တာဖြစ်တယ်တကားကြီးသင်ကတော့တဘဝလုံးကိုအောင်မြင်မှုတွေတားမရာတွေအနာဂတ်အစီအစဉ်တွေနဲ့ပဲအချိန်ကုန်ခဲ့တယ်ဘဝကြီးပြည့်စုံတော့မှာပဲတစ္ဆာတရားကိုရှာဖွေတော့မယ်တရားအားထုတ်တော်မယ်လို့အမြဲတွေးခဲ့တယ်ဒါပေမဲ့မနှက်ဖြန်ဆိုတာဘယ်တော့မှရောက်မလာဘူးဆိုတာကိုငါတို့တွေမင်းနေတတ်ကြတယ်အနာဂတ်အစီအစဉ်တွေဆိုတာဘယ်တော့မှပြီးဆုံးသွားတယ်ဆိုတာမရှိဘူးတခုပြီးရင်နောက်တစ်ခုထပ်လာတာပဲဒီလိုနဲ့တန်တရားလည်နေတော့တာပဲအခုတေချင်းတရားကကုတင်ပေါ်အတီးရောက်နေတဲ့အချိန်ကြာမှာဘဝမှာတကယ်တမ်းဘာမှမရခဲ့ဘူးဆိုတာကိုတင်နားလည်သွားပြီအခုတင်ပိုင်ဆိုင်ထားတဲ့အရာတွေကအတချောင်းကိုတင်နဲ့အတူယူသွားလို့မရဘူးဆိုတာကိုတင်သိနေပြီတေချင်းတရားဆိုတာကြိုးတင်အကြောင်းကြားပြီးမှလာတာမဟုတ်ဘူးအချိန်မီပြီးရောက်လာနိုင်တယ်ဆိုတာကိုအဲ့ဒီအချိန်တုန်းကသာတင်သိခဲ့အဲ့ဒီအချိန်ကလေးကတင်ဟာတရားရှာဖို့ကြိုးစားခဲ့မှာပဲတည်တဲ့အခါကိုနဲ့အတူပါသွားမယ့်အရာအေးချမ်းစွာမျက်စိမိတ်နိုင်တဲ့လမ်းစဉ်ကိုတင်ရှာဖွေခဲ့မှာပဲအဖိုးကလက်အုပ်ချီပြီးမှန်းလာပါဗျာတပည့်တော်အမောက်ဒီအများကြီးလွတ်မိပါတယ်ဘဝကိုအသေးပေရှိမဖြတ်တန်းနေဘူးဆိုတာကိုတပည့်တော်အယံကိုနောင်တရမိပါတယ်ဒါပေမဲ့အရှင်ဖျားအခုအချိန်လေးမှာများတပည့်တော်အေးချမ်းစွာတည်ဆုံးနိုင်ဖို့တစ္ဆာတရားရဲ့အငြိအသက်လေးကိုရဖို့နီလန်းလေးများမရှိတော့ဘူးလားဖျားလို့တောင်းပန်ရှာပါတယ်မြတ်စွာဘုရားရှင်ကအဖိုးကိုကျင်းနာစွာကြည့်ပြီးမိန့်တော်မူပါတယ်အခုအချိန်မှာမှတ်သားရမယ့်တရားကတစ်ခုတည်းရှိတော့ပါတယ်အဲ့ဒါကတော့တင်ဘဝမှာရခဲ့တဲ့ညဆုံးရှုံးခဲ့တဲ့အရာအလုံးကိုဒီမှာပဲအကုန်ထားခဲ့လိုက်ဖို့ပါအဲ့ဒီအရာတွေကိုစိတ်နဲ့တွဲလာပြီးယူသွားမှာပါနဲ့ငါဘဝကနေသင်ခန်းစာတွေအများကြီးရခဲ့တယ်လောကီအာယုန်ဒီမှာတကယ့်အနစ်စာတာဘာမှမရှိဘူးဆိုတာကိုငါကောင်းကောင်းကြီးသိမြင်သွားပြီဆိုတဲ့စိတ်ကိုမွေးမြူလိုက်ပါဒီလိုအနစ်စာတာမရှိဘူးဆိုတဲ့သိမြင်သွားတာဟာအလွန်ကြီးမားရဲ့အောင်မြင်မှုပါပဲလူတွေကတထနှုံရှင်းတန်းနေပေမဲ့တည်တဲ့အသည့်ဘဝရဲ့အချင်းချင်းမှုကိုမသိသွားကြဘူးဒါကြောင့်အခုအချိန်မှာမင်းရဲ့စိတ်ထဲကမေခွန်းဒီအားလုံးကိုလွှတ်ကြလိုက်ပါလောကမှာသိစရာရှိတာတွေငါသိခဲ့တယ်အခုထပ်ပြီးသိစရာဘာမှမကြံတော့ဘူးဆိုတဲ့အသည့်နဲ့စိတ်ကိုဗလာချင်းထားလိုက်ပါဥပါဒံအစွဲလန်းသည့်အကုန်ကင်းရှင်းပြီးစိတ်ကိုအလွတ်အကြီးထားနိုင်ပြီဆိုရင်သင်ဟာအေးချမ်းစွာတည်ဆုံးနိုင်ပါပြီဒါဟာမှန်ကန်စွာတည်ဆုံးခြင်းအတက်ပညာပါပဲငါတို့ဘဝမှာရခဲ့သမျှဆုံးရှုံးခဲ့သမျှအရာအလုံးဟာ
ဒီလောကကြီးနဲ့ပဲသက်ဆိုင်ပြီးဒီမှာပဲကြံခဲ့မှာပါကိုနဲ့အတူဘာတစ်ခုမှပါမသွားပါဘူးငါတို့တွေဟာဗလာချင်းပြီးလာသလိုဗလာချင်းပြီးပြန်သွားရမှာပါတေဆုံးချိန်မှာအစွဲလန်းကင်းရှင်းပြီးစိတ်ကိုဗလာချင်းထားနိုင်တဲ့သူတွေရဲ့ရင်ထဲမှာဉာဏ်ပညာမီးရှို့တိုင်ထုံးလင်းသွားပါလိမ့်မယ်အဲ့ဒီအလင်းလောင်နဲ့နောက်ဘဝတွေမှာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အထိလမ်းစာရသွားပါလိမ့်မယ်ဒါပေမဲ့အဲ့ဒီလိုဖြစ်ဖို့ဘဝရဲ့အနှစ်သာရမရှိဘူးဆိုတာကိုအရင်ဆုံးနားလည်လက်ခံရမယ်ရယူပိုင်ဆိုင်ခြင်းဆုံးရှုံးခြင်းတွေဟာတကယ်တမ်းဘာအတိပယ်မှမရှိဘူးဆိုတာသိရမှာပါမြတ်စွာဘုရားရဲ့တရားစကားကိုကြားပြီးနောက်အဖိုးကဘာမေးခုံးမှထပ်မမေးတော့ပဲအချိန်အတန်းကြာတိတ်တိတ်ဆိတ်ဆိတ်သွားပြီးနောက်မျက်နှာပေါ်မှာအေးချမ်းစွာတဲ့အပြုံးလေးတစ်ခုနဲ့အတူငြင်းချမ်းစွာကွယ်လွန်သွားတော့ပါတယ်အဲ့ဒီနောက်မြတ်စွာဘုရားရှင်ကအနားမှာရှိနေတဲ့လူငယ်လေးကိုမေးပါတယ်ကဲမင်းမေးခြင်းနဲ့မေးခွန်းတွေအတွက်အဖြေရပြီလားရတယ်ဆိုရင်ဘာတွေများနားလည်သွားလဲဆိုတာပြောပြပါအောင်အဲ့ဒီနောက်မြတ်စွာဘုရားရှင်ကအနားမှာရှိနေတဲ့လူငယ်လေးကိုမေးပါတယ်ကဲမင်းမေးခြင်းတဲ့မေးခွန်းတွေအတွက်အဖြေရပြီလားအဖြေရတယ်ဆိုရင်ဘာတွေများနားလည်သွားလဲဆိုတာပြောပြပါအောင်လူငယ်လေးကလျှောက်ပါတယ်အရှင်ဖေဟာတပည့်တော်ရဲ့မေးခွန်းတွေအတွက်အဖြေကိုအပြည့်အဝရရှိသွားပါပြီဖေဟာအဘိုးအိုရဲ့ဘဝဇက်ကြောင်းကိုကြီးပြီးလောကမှာအသေးချာစုပ်ကင်ထားစေရဘာမှမရှိဘူးဆိုတာတပည့်တော်နားလည်သွားပါပြီချမ်းသာတာဖြစ်ဖြစ်ဆင်းရဲတာဖြစ်ဖြစ်အရာအလုံးကဒီမှာပဲကြံခဲ့မှာပါအဲ့ဒီလောကီအာယုံတွေနောက်ကိုပဲလိုက်နေမယ်ဆိုရင်သစ္စာတရားကိုဘယ်တော့မှတွေးမြင်နိုင်မှာမဟုတ်ဘူးဆိုတာကိုလည်းသဘောပေါက်ပါပြီဒါကြောင့်ဘဝမှာဆင်းရဲချမ်းသာလောကဓာတ်တွေကြုံတွေ့နေရတဲ့ဂျားကပဲသစ္စာတရားကိုရှာဖွေရမယ်ဆိုတာကိုတပည့်တော်သိမြင်သွားပါပြီဖေဟာဒါပေမဲ့ရှင်ဖေဟာတပည့်တော်မှာသိကျင်နေတာလေးတစ်ခုကြံပါသေးတယ်တပည့်တော်တရားကျင့်ကျင်စိတ်တွေအရန်ဖြစ်ပေါ်နေပါတယ်ဒါပေမဲ့ဘလို့တရားအားထုတ်ရမလဲဆိုတဲ့နီးလန်းကိုမသိသေးပါဘူးဖေဟာမြတ်စွာဘုရားရှင်ကဖြေချတော်မူပါတယ်တရားကျင့်စဉ်အားလုံးရဲ့ရည်ရွယ်ချက်ကမင်းကိုတတိရှိလာစေဖို့ပစ္စုပန်တက်တဲ့မှာနေတတ်လာစေဖို့ပဲဖြစ်တယ်မင်းဘာအလုပ်ပဲလုပ်လို့အဲ့ဒီအလုပ်ပေါ်မှာစိတ်ကိုအပြည့်အဝစူးစိုက်ထားနိုင်ရင်အဲ့ဒါဟာတရားကျင့်နေတာပဲဒါပေမဲ့ငါတို့ရဲ့စိတ်တွေကဟိုဒီလွတ်မျောနေတတ်တယ်ဒါကြောင့်နေ့စဉ်အလုပ်တွေလုပ်ရင်းနဲ့ပစ္စုပန်မှာတတိကတ်နိုင်မဲ့ယူရှင်းတဲ့နီလန်းလေးတစ်ခုကိုငါပြသပေးမယ်မင်းသွားနေလာနေထိုင်နေထနေတဲ့အချိန်တိုင်းမှာမင်းရဲ့ဝင်လေထွက်လေအာနာပါနပေါ်မှာတတိကတ်ထားဖို့စတင်ကြိုးစားပါလေကဘယ်နှခေါင်းပေါက်ကဝင်လာတယ်ဘယ်နှခေါင်းပေါက်ကထွက်သွားတယ်ဘယ်နေရာကိုထိသွားတယ်ဆိုတာကိုလိုက်မတွေးပဲလေဝင်လာတယ်ထွက်သွားတယ်ဆိုတာကိုပဲစောင့်ကြည့်တဲ့သူအနေနဲ့အตาလေးတတိကတ်ထားပါလမ်းလျှောက်နေရင်ဖြစ်စေထမင်းစားနေရင်ဖြစ်စေကိုယ့်ရဲ့အသက်ရှူနေမှုအပေါ်မှာတတိထားပါအဲ့ဒီလိုတတိထားနေရင်နဲ့မင်းရဲ့စိတ်တွေအတွေးတွေကတခြားကိုလွင့်သွားလိမ့်မယ်ဒါပေမဲ့ခဏနေရင်ငါဝင်လီထွက်လီကိုတတိထားရမှာပဲဆိုပြီးတတိပြန်ဝင်လာလိမ့်မယ်အဲ့ဒီအခါအသက်ရှူခြင်းအပေါ်ကိုအာယုံပြန်ရောက်သွားမယ်တဖြည်းဖြည်းနဲ့မင်းရဲ့အတွေးတွေကိုစမ်းကြည့်တက်လာတဲ့အခါအတွေးတွေကလွင့်စင်ပျောက်ကွယ်သွားပြီးမင်းရဲ့ရင်ထဲမှာအေးချမ်းတဲ့လဟာပင်ကြီးတစ်ခုပဲကြံရစ်နေတာကိုတွေ့ရလိမ့်မယ်မိခွန်းတွေတန်တရားတွေအားလုံးလည်းပျောက်ကွယ်သွားလိမ့်မယ်ဘာကြောင့်လဲဆိုတော့အသက်ရှူခြင်းဆိုတာအနာဂတ်မှာလည်းမရှိဘူးအတိတ်မှာလည်းမရှိဘူးသူဟာအမြဲတမ်းပစ္စုပန်တက်တိတ်မှာပဲရှိတယ်ဝင်လေထက်လေနဲ့မင်းရဲ့စိတ်နဲ့တသားချင်းဖြစ်သွားတဲ့အခါမင်းဟာပစ္စုပန်မှာအပြည့်အဝတည်ရှိနေတတ်သွားပြီအဲ့ဒီကနေတဆင်ပြီးတဆင်မင်းကိုယ်တိုင်တရားရဲ့အရာသာကိုသိမြင်လာလိမ့်မယ်အဲ့ဒီနောက်တော့မင်းဘာလုပ်တတိအပြည့်နဲ့လုံနိုင်သွားလိမ့်မယ်ဒါကြောင့်အခုမင်းရှိနေတဲ့နေရာအခုအချိန်ကစပြီးမင်းရဲ့ဝင်လေထွက်လေကိုတတိကတ်တဲ့အလုပ်ကိုစတင်လိုက်ပါလို့ဟောကြားပြသတော်မူခဲ့ပါတယ်မိတ်ဆွေတို့ရေဒီဇလန်လေးကနေဘဝအတွက်အလွန်တန်ဖိုးရှိတဲ့သင်ခန်းစာတွေကိုရရှိလိမ့်မယ်လို့ယုံကြည်ပါတယ်ဒီအကြောင်းအရာလေးပေါ်မှာမိတ်ဆွေတို့ရဲ့ခံစားချက်နဲ့ထင်မြင်ယူဆချက်လေးတွေကို comment မှာရေးသားမျှဝေပေးပါအောင်နော်ဒီဗီဒီယိုလေးကသင်အတွက်အကျိုးရှိစေခဲ့တယ်ဆိုရင်ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့နောက်ထပ်တန်ဖိုးရှိတဲ့ဇလန်ကောင်းတွေနဲ့အတူပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲကိုယ်စိတ်နှချကျမ်းမာချမ်းသာကြပါစေခင်ဗျာ